ှိဘလောက်ပဲမောင်းမှာဘလောက်ပဲလမ်းကိုကျန်းကျင်ပါစေထိုင်ကုန်ကပတ်ပတ်ဖို့ဘရောမှမမိပါနဲ့တင့်နေတဲ့ကိုမရက်တန့်လိုက်ပါနဲ့ရီယယ်မက်ဒရစ်အသင်းရဲ့ပြိုအပ်ချက်နေဗီယမန်ဒီပရွန်းစွာပြင်းမီးသွေးဖော်ပြလာကြောင်း48နာရီကြာထွေးထွက်ခြင်းမှာကာကွယ်ပေးပါတယ်ကြာရှည်ခန့်အလန်းစားခြင်းနဲ့ညောင်းစိန်ခေါ်မှုရိုင်းအတွက်အစဉ်နဲ့ယုံကြည်မှုအပြည့်နဲ့အကောင်းဆုံးစတင်မှုနေဗီယမန်ဒီစနန်တဲ့မျိုးနဲ့ထပ်ထုတ်လိုက်တဲ့နေဗီယမန်ဒီအသင်းအခုပဲတုံးကြည့်လိုက်ပါကိုရိုနာဗိုင်းရပ်စ်အဆုတ်ရောင်ရောဂါကာကွယ်ရေးအတွက်ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်ခဲမှာရှိတဲ့နေဆက်အဝင်ထွက်ဂိတ်တွေကိုသဆန်ကစောင့်ကြည့်စစ်ဆေးနေရမှာဇန်နဝါရီလ29ရက်နေ့ကကိုပူချင်းရှိတဲ့ခရီးသွားနှုတ်ကိုတွေ့ရှိခဲ့တာပါအဲ့ဒီနှစ်ဦးမှာမူဆယ်တစ်ဖက်ကမ်းရွှေလီမြို့မှာအလုတ်သွားလုတဲ့အသက်26နှစ်အရွယ်ရှိတဲ့မျိုးသမီးတဦးနဲ့အသက်20အရွယ်ရှိတဲ့မျိုးသားတဦးတို့ဖြစ်ပြီးရိုးရိုးဖျားနာခြင်းပဲဖြစ်ကြောင်းတွေ့ရှိရတဲ့အတွက်စိုးရင်စရာမရှိဘူးလို့လူနာတွေကိုတော့ကြည့်ရှုအားပေးခဲ့သူမူဆယ်ဂရုနာလူမှုကွန်ရက်အသင်းဥက္ကဋ္ဌဦးတောင်ထွန်းကဒီဝီကိုပြောပါတယ်ထိုင်းမြန်မာနယ်စပ်မှာလည်းကိုရိုနာဗိုင်းရပ်စ်ကူးစက်မှုကြိုတင်ကာဝယ်တဲ့အနေနဲ့ဒါချီလိမ့်မျိုးမြန်မာထိုင်းချစ်ကြည်ရေးတရားတက်မှာအနေရောက်ရောင်ကြည်သုံးလူလျောက်အပူချိန်တိုင်းဆက်နယ်ခီးသွွားတွေကိုစတင်စစ်ဆေးနေပါပြီအပူချိန်တိုင်းဆက်ကိုနိုင်ငံသားသားခီးသွွားအများဆုံးဝင်ရောက်တဲ့တရားတက်ရဲ့ပြပအဝင်ဘက်ချမ်းမှာထားရှိပြီးဝန်ထမ်းအင်အားလည်းထပ်မံတိုးမြင့်ကခီးသွွားတွေကိုစောင့်ကြည့်စစ်ဆေးသွားမယ်လို့ချမ်းမြေနယ်ခြေပိုင်ပြည်သူ့ကျန်းမာရေးဦးစီးဌာနဒုတိယညွှန်ကြားမှုဒေါက်တာဘာဆိုးတက်ကပြောပါရယ်နေဆက်ကော်တောင်းမြို့မှာလဲကိုရိုနာဗိုင်းရပ်ကူးစက်ရောဂါတာစီကာဝေးလုပ်ငန်းတွေကိုဇန်နဝါရီလ29ရက်နေ့ကနေစတင်ကကော်တောင်းခဲကျန်းမာရေးဦးစီးဌာနကဦးဆောင်ပြီးစစ်ဆေးဆောင်ရွက်နေပါရယ်လက်တလုံးမှာကိုရိုနာဗိုင်းရပ်ကူးစက်ခံရသူလို့တန်လျာရှိသူကိုစမ်းသပ်တွေ့ရှိရင်ကော်တောင်းခဲပြည်သူစေယုံကြီးကိုအရေးပေါ်ပို့ဆောင်ကူးသပေးနိုင်အောင်စစ်ဆေးစခန်းမှာလူနာတင်ရင်စီအသင့်ထားရှိကကောတောင်းဆေးရုံမှာလည်းတည်တံ့လူနာဆောင်တစ်ခုကိုအသင့်ပြင်ဆင်ထားတယ်လို့သိရပါတယ်။အလားတူပဲအိန္ဒိယမြန်မာနယ်စပ်မြို့ဖြစ်တဲ့တမူးမြို့ရှိနယ်စပ်ဝန်ထမ်းပေါက်တွေမှာကိုရိုနာဗိုင်းရပ်စ်ရောဂါကာကွယ်ရေးကိုစောင့်ကြည့်စစ်ဆေးတာတွေစတင်ပြုလုပ်နေပါပြီ။အိန္ဒိယမြန်မာနယ်စပ်မှာစောင့်ကြည့်စစ်ဆေးမှုတွေရအပြားရှိပြီးဝန်လာသူတဦးမှမရှိသေးဘူးလို့သိရပါတယ်ခင်ဗျာ။ဒေဝနာငယ်ဟူပေပြည်နယ်ဝူဟန်မြို့မှာကိုရိုနာဗိုင်းရပ်စ်ပြန့်ပွားဖြစ်ပွားနေလို့မြို့ဝင်ထွက်လမ်းတွေကိုအာဏာပိုင်တွေကပိတ်ပင်တားမြစ်ထားပါတယ်။ဝူဟန်မြို့မှာမြန်မာပြည်ကျောင်းသားအယောက်60လောက်ပညာသင်ကြားနေပါတယ်။ဝူဟန်မြို့မှာကိုရိုနာဗိုင်းရပ်စ်အဆုတ်ရောင်ရောဂါဖြစ်ပွားနေတဲ့အခြေအနေနဲ့ပတ်သက်ပြီးဝူဟန်နည်းပညာတက္ကသိုလ်မှ Environmental Engineering and Science ဘာသာသင်ယူနေတဲ့မြန်မာကျောင်းသားကိုစီသူထွန်းကိုဒီဝီကဆက်သွယ်မေးမြန်းထားပါတယ်။ဟုတ်ကဲ့ကိုစီသူထွန်းရဲ့လက်ရှိဝူဟန်မြို့ရဲ့နောက်ဆုံးအခြေအနေတွေကိုအရင်ဆုံးပြောပြပေးပါ။မြို့အခြေအနေနဲ့တော့လုံးဝတော့တော့လာမရှိအောင်ဗျလူရောကားတွေရောပေါ့နော်အဲ emergency အနေနဲ့သူတို့ရှဲကားတွေပြီးတော့ဆေးရုံကားတွေပြီးတော့ဒီအာယောဂဖြစ်တဲ့လူနာတွေကိုပယ်ပို့နေတဲ့ volunteer ကားတွေပဲရှိတော့ရေဗျဟုတ်အဲ့ဒါတော့နောက်ဆုံးမြို့အခြေအနေပါဗျဟုတ်ဟုတ်ကဲ့အဲ့တော့ဟိုဝူဟန်မှာမြန်မာကျောင်းသားအယောက်60လောက်ရှိနေတယ်ဆိုတော့သူတို့အတွက်ဘယ်လိုအခက်အခဲတွေရှိနေလဲဗျနေတာကတော့ကျွန်တော်တို့ကကျောင်းကပေးထားတဲ့အဆောင်တွေမှာပဲနေကြတာဗျဟုတ်လည်းပြောရမယ်အဒီရုတ်တရက်တို့မျိုးခိတ်လိုက်တော့ကျောင်းဒီစားစရာတောက်စရာပေါ့နော်ဆေးဝါးဒီအဲ့အခက်အခဲတော့ရှိရဗျဟုတ်ကဲ့အဲမြန်မာကျောင်းသားတွေကိုဒီလိုအခြေအနေမှာဘယ်သူတွေကအကူအညီပေးနေကြလဲဗျအဲ့လိုမျိုးတော့မရှိဘူးခင်ဗျမရှိဘူးဆိုတာကြတော့အဲဒီမှာကြတော့ကျွန်တော်ဒီတခြားနိုင်ငံသားတွေလည်းအများကြီးရှိတယ်ဟောဒီလော့ဒေါင်းလုပ်လိုက်တဲ့အချိန်မှာကြတော့ကျွန်တော်အကုန်လုံးတပင်းကြီးရဲ့ခံစားရတာပဲကနရာပြည်တဲ့သူတို့လည်းအဲ့လိုမျိုးသူတို့ survive ရအတွက်သူတို့ရုန်းကန်နေခြင်းတွေရှိတယ်။အဲကျွန်တော်survive ရအတွက်ပေါ့နော်။အော်လူဟိုကိုယ့်အကူပဲစီစဉ်ရတာပါဗျာ။အဲ့လိုမျိုးတော့ဟိုအကူအညီပေးတာမျိုးတော့မရှိပါဘူးဟုတ်။ဟုတ်ကဲ့ကိုစီသူရေ Facebook မှာတင်ထားတဲ့အတိုင်းဆိုရင်ပေါ့နော်။ဒီဝန်မျိုးတွေကလူတွေကနေပြီးတော့ဝန် fighting ဆိုပြီးတစ်မျိုးလုံးကလူတွေဝိုင်းအောင်နေကြတွေ့ရတယ်။အဲတယောက်နဲ့တယောက်လည်းအားပေးတဲ့သဘောမျိုးပေါ့။အခုလိုအခြေအနေမျိုးမှာပေါ့နော်။စိတ်သက်ခွန်အားဖြစ်အောင်ဘယ်လိုများစူးစမ်းနေရလဲဆိုတော့ပြောပြပါအောင်ဗျာ။လုံးလုံးစေပေါ့နော်လုံးစေရတော့ဟိုစိတ်ကမကြောက်ဘူးပြောရင်တော့လင်ရပဲရောက်မှာပေါ့အဲတော့စိတ်ကအဲဘယ်လိုပဲခိုင်နေပြီးတော့နည်းနည်းအများတော့တုံးလုံးပြီရဲ့ဗျာပြီးတော့ဒီမှာကရောက်ရလေးကနည်းနည်းနေတယ်ပေါ့နော်အဲတော့မိန်ကလေးညာတယ်တောင်းလာတယ်တယ်မှာတော့မိန်ကလေးညာတော့အဲပွင့်နေပြောရင်တော့စိတ်ကတော့ကြာပြီးရှင်းကြနေကြာနေတဲ့အတွက်ကျွန်တော်အချင်းချင်းအဲ့လိုမျိုးအပီးပြီးအပီးရတာမျိုးရှိတယ်ဟိုတချို့တရင်အမားတွေပေါ့နော်အဓိကအဲ့လိုမျိုးကျွန်တော်မပြောဘဲနဲ့ပြောတယ်ဆိုတဲ့အကြောင်းအရင်းနဲ့ဒီ official မဟုတ်တဲ့ Facebook page တွေကနေပြီးတော့တင်နေတာမျိုးရှိတယ်။အဲအရောက်ဒီမှာဆိုလို့ရှင်ကျွန်တော်တို့ wifi ထားရရှိတယ်။ရှိတော့အဲ
ဖတ်မိလို့ရှင်စိတ်တဲ့အဲ့အရာကြီးဖတ်မိပြီးစိတ်တဲ့ကြတာရှိရပါတော့အဲ့တော့ကျွန်တော်တက်နိုင်တော့အားလေးတွေကိုအဲဂိမ်းမဆိုင်ကိုအင်တော့လို့ကိုအဲ့လိုပုံစံမျိုးနဲ့ပဲလက်ရှိနေနေပါရဲ့ဗျာဟုတ်အဲ့တော့လေမြန်မာចောင်းသားတွေကိုဘေကျင်းမှာရှိတဲ့ဒီမြန်မာတန်ရုံရောဘလို့အဆက်အသွယ်အကူအညီတွေပေးနေလဲဆိုတော့ပြောပြပေးပါအောင်ကျွန်တော်တို့တန်ရုံကအစွမ်းဝင်ကြိုးစားနေပါတော့တကယ်တကယ်လည်းသူတို့အလုပ်လုပ်နေပါတယ်ပြီးတော့တကယ်ဟိုတန်တာဝန်ခံဆိုလို့ရှိရင်လည်းအဲကျွန်တော်တို့ update အမြဲတမ်းသူတို့ပဲဘာလုပ်နေပါပြီဘယ်ဆင်းရောက်နေပြီအဲတော့ဘာအခက်အခဲရှိတယ်အားတွေအကုန်ကျွန်တော်တို့ပေးပြီးတယ်ဒါကျွန်တော်တို့ပြန်ခေါ်ဖို့ဆိုတာကျွန်တော်တက်နိုင်ငံနဲ့မဟုတ်ဘူးပေါ့နော်ဒီမှာရှိတဲ့တရုတ်နိုင်ငံမှာရှိတဲ့တန်ရုံဝန်ထမ်းအနေနဲ့တရုတ်ကဒီနိုင်ငံသားကြီးဝန်ကြီးဌာနနဲ့ပေါ့နော်အဲတော့ညနေကကျွန်တော်တို့ဒီ briefing meeting ကြီးရလို့ပြောတယ်အဲညတော့သူတို့ကတရုတ်ကလက်မခံဘူးပေါ့နော်လက်မခံအောင်ဆိုတာသူတို့ကဒီအဓိကယောဂတင်းချုပ်ရေးအတွက်သူတို့ကြိုးစားနေတာဖြစ်တဲ့အတွက်အဲဒီအောင်သူတို့ခွင့်မပြုသေးဘူးခွင့်မပြုသေးတဲ့အတွက်ရောက်တဲ့အစားအသောက်ထောက်ပံ့ပေးဖို့အတွက်ပဲဦးတည်ရလို့ပြောပါတယ်ခင်ဗျာဟုတ်ဟုတ်ကဲ့ကိုစီသူထွန်းရေတချို့သတင်းတွေဒီဆိုရှယ်မီဒီယာတွေမှာပေါ့နော်အထူးလေရင်နဲ့လာပြီးတော့ကိုနိုင်ငံကနေပြန်လာခေါ်ဖို့ရှိတယ်ဆိုပြီးတော့လည်းပြောနေတာရှိပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဘာများပြောချင်လဲဗျသူတို့ပြောတာရမှားတယ်လို့ပဲကျွန်တော်ပြောချင်တယ်ပေါ့နော်အာဒီမှာကအဓိကလက်ရှိအခြေအနေကိုသိတာမြန်မာတန်ရုံရှိမယ်ပြီးတော့ကျွန်တော်တို့ဒီကျွန်တော်ဒီဘက်အကြောင်းသားတွေသိမယ်ပေါ့နော်အဲ့တော့လုံနေတိုင်းအကောင်လုံးက official ကြီးပါပဲအဲ့လိုမျိုးဖုံးကွယ်တာမျိုးမရှိဘူးအထူးရင်းနဲ့ခေါ်မယ်ဆိုတာမျိုးလည်းမရှိဘူးခင်ဗျာဟုတ်ကဲ့ဟိုနောက်ပြီးတော့လေမြန်မာပြည်က Facebook တုံးတဲ့သူတွေကကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်ပြီးတော့ဒီသတင်းမှားတွေအရန်တက်တာတွေရှိနေပါတယ်အဲအဲ့ဒီအခြေအနေမျိုးမှာဝမ်မှာရောက်နေတဲ့မြန်မာအကြောင်းသားတယောက်အနေနဲ့မြန်မာပြည်ကလူတွေကိုဗာမျက်ပြောခြင်းလဲအဲ့လေပြောပေးပါအောင်ဗျကျွန်တော်တို့နိုင်ငံလူတွေတို့ပေါ့နော်ပြောချင်တာက official တည်င်းတွေပေါ့နော်အကိုတို့လူမျိုးတည်င်းတွေရှိပါတခြား official တည်င်းဌာနတွေကတည်င်းတွေကိုပဲကျွန်တော်အဓိကယုံမှုအတွက်အကြံပြုချင်ပါတယ်ပြီးတော့အဓိကပြောရရင်တော့အကိုရယ်တို့ကအခုချိန်မှာကျတော့ဟောလူဆိုတာအမျိုးမျိုးရှိတယ်ပေါ့နော်အဲ့တော့တချို့ကလည်းဒါကိုအခွင့်အောင်းယူပြီးတော့page တွေ follower တက်အောင်ပြီးတော့နာမည်တို့ page တွေနာမည်ရအောင်ကြိုးစားနေရရှိတယ်အဲ့တော့ဟုတ်ဒီဖြစ်စီမဟုတ်ဒီဖြစ်စီအဲတို့ကသတင်းတွေကိုတင်ပါမယ်။ကျွန်တော်တို့အသုံးချတင်လိုက်ချမှာပဲပေါ့နော်။အဲ့တော့ဒီချိန်တော့မှာကကျွန်တော်အနေနဲ့လည်းအရှိပိုင်းမှာလည်းကျွန်တော်ပြောတာတချို့ရှိရင်ကျွန်တော်တို့တကယ်လို့ပြန်လာပြင်မယ်ဆိုလို့ရှိရင်လည်းကျွန်တော်ကဒီတိုင်းမဝင်ပြည်ရင်းကိုကျွန်တော်တို့ quarantine ချခံပြီးတော့ဈေးစစ်ခံမယ်ဆိုရင်တစ်လဆိုလည်းတစ်လပေါ့နော်။အဲ့တော့ဈေးသက်တစ်ပတ်၊နှစ်ပတ်၊သုံးပတ်ဆိုလည်းသုံးပတ်ကျွန်တော်တို့တီးတဲ့အနေနဲ့အဲဈေးစစ်ခံပြီးတော့ဝင်ပါ။အဲ့တော့နိုင်ငံတော်အနေနဲ့လည်းဒါကိုတို့ကလုပ်ဖို့ရှိရပေါ့နော်အဲ့တော့ကျွန်တော်တို့ပြန်လာမှာအဲ့လိုမျိုးကြီးအရင်ကြီးစိုးရိမ်နေပြီးတော့အဲဟိုကြောင့်ကြီးတည်လာမှာတော့အဲ့လိုမျိုးအဲ့အဲ့အချိန်ကြီးကိုမစိုးရိမ်ပါနဲ့လို့အဲ့လိုမျိုးလုံးဝမဖြစ်ပါဘူးပေါ့နော်အဓိကတော့အဲ official ထုတ်ပြန်လာတဲ့တကင်းနေပြီးတော့ဒီ source တွေကိုပဲယုံပါလို့ကျွန်တော်ပြောချင်ပါတယ်ဗျဟုတ်ဟုတ်ကဲ့ကိုစီသူတို့ရေအခုလိုဖြစ်ကြားပြီးအတွက်ကျေးဇူးအများကြီးတင်ပါတယ်ဒါကတော့ဝူဟန်မြို့ရဲ့နောက်ဆုံးအခြေအနေတွေကိုသိနိုင်ဖို့အဲဒီမှာပညာသင်ကြားရင်းပြိမိနေတဲ့မြန်မာကျောင်းသားကိုစီသူထွန်းကိုဆက်သွယ်မေးမြန်းထားတာပါဆက်လက်ပြီးသတင်းတွေကိုတင်ဆက်ပေးပါမှာခင်ဗျာတရုတ်နိုင်ငံဝူဟန်မြို့ကမြန်မာကျောင်းသားတွေရောက်ရှိလာရင်ထားရှိနိုင်ဖို့မန္တလေးမြို့ကန်တော်နဒီကူးဆက်ယောဂဆေးရုံမှာပြင်ဆင်တာတွေပြုလုပ်ထားပါတယ်နိုင်လင်းဦးကသတင်းပေးပို့ထားပါတယ်ခင်ဗျာတရုတ်နိုင်ငံဝူဟန်မြို့ကမြန်မာကျောင်းသားတွေရောက်ရှိလာပါကထားရှိနိုင်မှုမန္တလေးမြို့62လမ်းကကန်တော်နရီဆေးရုံမှာပြင်ဆင်တာတွေပြုလုပ်ထားပါတယ်။အဲ့ဒီဆေးရုံဟာကူးစက်ရောဂါတွေအတွက်သီးသန့်ထားတဲ့ဆေးရုံဖြစ်ပြီးလက်ရှိမှာတော့ဆေးကုသမှုခံယူနေတဲ့လူနာတယောက်မှမရှိဘူးလို့သိရပါတယ်။ဝူဟန်မြို့ကနေမြန်မာကျောင်းသားတွေလာခဲ့ပါကအသင့်ဖြစ်ဖို့ပြင်ဆင်ထားတာလို့မန္တလေးတိုင်းဒေသကြီးကုသရေးဦးစီးဌာနဦးစီးမှုကပြောပါတယ်။အကယ်၍ပုံတော့ခုခပါတော့ဒီ60ဆိုတာကလာမယ်လို့ပြောတာ။ဒါပေမဲ့ဘာ information တွေတိကျမှာမှမရှိဘူး။မရှိတဲ့ကောင်အကေလေးရောက်လာလို့ရှိရင်ဒီ60ကိုစေးလုံးထားဖို့ဘယ်လိုမှအဆင်မပြေဘူးလေ။လက်ရှိစေးလုံးများကနေရာထားတို့ရရောနော်။ဒါကတော့ယောဂတွေမဟုတ်ဘူး။ဘဝကလာလို့လားဒီကကြောင်းသားများဖြစ်ပြီးယောဂတွေမဟုတ်ဘူး။အဲ့တော့စေးလုံးမှထားဖို့လည်းအဆင်မပြေဘူး။အကေလေးများလာခဲ့လို့ရှိရင်တိုင်းအနေနဲ့စီမံခန့်ခွဲမှုပေါ့နော်။ဒါတိုင်းတာဒီအစိုးရထံမှထားဖို့တောင်းတင်ပြပြီးတော့အမိန့်နာခံပြီးတော့ဒီနေရာမှာတော့ရှိတယ်။နောက်ဆုံးဒီနေရာမှာတော့ပြင်ဆင်ထားရင်ကောင်းလို့လည်းဆိုပြီးတော့အမှန်တော့ပြင်ဆင်ထားရင်ဖြစ်တယ်။ရောက်ရှိလာမဲ့ကျောင်းသားတွေဟာယောဂကူးစက်ခံနေရသူတွေမဟုတ်ဘဲစောင့်ကြည့်ရမယ့်အခြေအနေသာဖြစ်တဲ့အတွက်စိုးရိမ်စရာမရှိဘူးလို့လည်းဆိုပါရယ်။ဝူဟန်မြို့မှာရောက်ရှိနေတဲ့မြန်မာကျောင်းသားကိုစီသူထွန်းကမြန်မာကျောင်းသားတွေကိုပြန်ခေါ်ဖို့မြန်မာတန်ရုံးကကြိုးစားနေပြီးတရုတ်နိုင်ငံသားရဲ့ဝန်ကြီးဌာနနဲ့ညှိနှိုင်းပေမဲ့တ
တရုတ်ကရောဂါထိန်းချုပ်ရေးကိုကြိုးစားနေတာကြောင့်ခွင့်မပြုသေးပဲလောလောဆယ်အစားအသောက်ထောက်ပံ့ပေးဖို့အတွက်ဥတီတယ်လို့ဒီဗီဗီကိုပြောဆိုထားပါတယ်တရုတ်နိုင်ငံဝန်မျိုးမှာဖြစ်ပွားနေတဲ့ကိုရိုနာဗိုင်းရပ်ကြောင့်တရုတ်ခီးသွားတွေလာရောက်တာများတယ်မဟာကဏ္ဍယုံကြောင်းတိုင်းမှာဆရာတော်တန်ကတော်တွေစိုးရိမ်မှုရှိနေတာကြောင့်ဇန်နဝါရီလ28ရက်နံပါတ်1ဆရာတော်ဂျီဒီဒီမှာအဖေဒီမှာအမေနော
ိုးရိမ်မှုရှိတယ်အဲ့ဒါဘုန်းကြီးတို့ခေါ်တိုင်တယ်ခေါ်တိုင်တယ်တော့ဘယ်လိုလုပ်ရမလဲပြောတယ်ပေါ့နော်အဲ့ဒါလည်းပဲကဲဆိုင်ရာကိုအကြောင်းကြားဆိုပြီးတော့မှတက်ဆိုင်ရာနဲ့ညှိတဲ့အခါမှာသူတို့ကဒီနေ့နေရင်ပိတ်ပါမယ်လို့ပြောတယ်ဆရာတို့ရွတ်ချက်တယ်ဆိုအဲ့ဆိုလည်းဟုတ်ပြီဆိုပြီးတော့မှနေလိုက်တယ်ဒါဆိုရင်လည်းတော့ဆရာတော်ကြီးပါဝင်တန်းကားတွေအားလုံးကဆိုရင်ပါတယ်လူတွေဆိုရင်လို့ပေါ့နော်လက်ရှိမှာတော့တရုတ်နိုင်ငံနဲ့မန္တလေးကိုပြေးဆွဲနေတဲ့လေကြောင်းလိုင်းတော်တော်များများခီးစဉ်ဖြတ်သိမ်းထားပြီးကုမင်းမန္တလေးခီးစဉ်တစ်ခုသာဆက်လက်ပြေးဆွဲနေတယ်လို့သိရပါဗျ။ကျွန်တော်နိုင်လင်းဦးပါ။မကွေးတိုင်းဒေသကြီးအတွင်းကိုဝင်ရောက်ခဲ့တဲ့တရုတ်နိုင်ငံသားတွေနဲ့တရုတ်ပြည်ကပြန်လာတဲ့လုပ်သားတွေရဲ့ကျန်းမာရေးအခြေအနေတွေကိုစောင့်ကြည့်ဖို့ဆောင်ရွက်ထားတယ်လို့မကွေးတိုင်းဝန်ကြီးချုပ်ကဇန်နဝါရီလ29ရက်နေ့ကပြောဆိုလိုက်ပါတယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်ခံရတဲ့ယောဂါနဲ့ပတ်သက်ပြီးတော့တိုင်းဆိုးကအဖို့အနေနဲ့အစည်းအဝေးပြုလုပ်ပြီးဆုံးဖြတ်ခဲ့တာလို့ဝန်ကြီးချုပ်ကပြောပါရယ်လွန်ခဲ့တဲ့9ရက်လောက်ကကူးစက်ယောဂါစတင်ဖြစ်ပွားခဲ့တယ်။ဝူဟန်မြို့ကလုပ်ငန်းရှင်တဦးမကွေးတိုင်းအတွင်းကိုဝင်ရောက်မှုရှိခဲ့တဲ့အတွက်အဲ့ဒီလုပ်ငန်းရှင်ရဲ့ကျန်းမာရေးအခြေအနေကိုစောင့်ကြည့်နေတယ်လို့ဆိုပါရယ်။ဒါတလုံးမှာတော့တရုတ်ပြည်ကနေပြီးတော့ပြန်လာမယ်မြန်မာလူသား190လောက်မှာမကွေးတိုင်းအတွင်းက6ရောက်ပါတဲ့အတွက်သူတို့ရဲ့ကျန်းမာရေးအခြေအနေတွေကိုလည်းတခြားစောင့်ကြည့်သွားမှာဖြစ်တယ်လို့သိရပါရယ်ခင်ဗျာ။ပြည်မျိုးကတရားစေရုံတွေကိုရောင်းမဲ့ကြံတွေစုပုံနေရကြောင်းပြည်မျိုးအရှိတ်ဘက်မြရာကျွေးရောအဝင်လန်းကနေကြံကားစီရရာကျော်တောင်းတင်နေပါဗျ။ပြည်မျိုးမြရာတရားဆက်ကပုံမှန်ဝယ်ယူနေတဲ့ကြံကိုရှော့ချလိုက်ပြီးစက်ရုံဝင်းထဲမှာလဲကြံကားတွေရပ်နှံခွင့်မပေးတော့တာကြောင့်လမ်းဘေးမှာကြံကားတွေကိုရပ်တန့်ထားလိုက်ရပါတယ်။အဲဒီလိုရပ်တန့်ထားလိုက်ရမှာ၂ရက်နေကနေ9ရက်နေ့ထိကြာလာတာကြောင့်ကြံတွေအချိန်ရော့ကြပြီးလမ်းဘေးမှာပဲအိတ်ဆောင်နေရတာကလည်းဒုက္ခကြောင်းနေကြရတယ်လို့ပြည်မျိုးနဲ့ဓမ္မတော်ကြီးရွာကကြံဆိုင်တောင်သူကိုတက်မင်းအောင်ကပြောပါရယ်စက်ယုံဘက်ကတော့ပြည်မျိုးနဲ့ပအဝန်းကျင်ကတရားစက်ယုံတွေကဈေးနှိမ်ချလိုက်တာကြောင့်ဒီမှာလာပြီးစုပြုံနေကြကတန်တောင်းချီတဲ့တချို့ကြံကားကြီးတွေဦးစားပေးတွင်းထားတာကြောင့်မြရွာတရားဆက်ကအထွေထွေမန်နေဂျာဦးမြောင်ဝင်းကပြောပါရယ်ခင်ဗျာတမိုးနဲ့တမိုးတဲ့တိုက်ခန်းတွေဝယ်ယူခွင့်ရသူ696ဦးကိုရောင်တိုင်းဒေသကြီးအရာစီမံကိန်းများကောင်းချာရေးကြီးကြပ်မှုကော်မတီကထုတ်ပြန်ကြေညာပေးလိုက်ပြီဖြစ်ပါတယ်။တင်းတင်းစော်ကတင်ဆက်ပေးထားပါတယ်ခင်ဗျာ။စရုထအုပ်အနေနဲ့ရောင်းချပေးမဲ့တိုက်ခန်းစီးရင်နဲ့ဝယ်ယူခွင့်ရသူတွေစီးရင်ကိုရှယ်ကွန်တိုင်းဒေသကြီးအင်ယာစီမံကိန်းများရောင်းချရေးကြီးကြပ်မှုကော်မတီကဇန်နဝါရီလ29ရက်ကနေဖေဖော်ဝါရီလ21ရက်ထိထုတ်ပြန်ကြေညာပေးထားပါတယ်။အဲ့ဒီထဲမှာအင်ငန်းဝယ်ယူခွင့်ရရှိသူ696ဦးရှိပြီးတမိုးနဲ့တိုက်ခန်း134ခန်းတမိုးသစ်တိုက်ခန်း89ခန်းစုစုပေါင်း211ခန်းရောင်းမိမယ်လို့ပါဝင်တာဖြစ်ပါတယ်။ရောင်းမိမဲ့နေရာတွေကတော့လှိုင်သာယာမြို့နယ်၊တောင်ရုံမြို့နယ်၊ဒဂုံစိတ်ကမ်းမြို့နယ်၊မြောက်ကလာစတဲ့မြို့နယ်တွေကတိုက်ခန်းတွေဖြစ်ပါတယ်။တိုက်ခန်းတွေကမြို့အစုံဘက်မှာဆောက်လုပ်ထားတဲ့တိုက်ခန်းတွေဖြစ်လို့နည်းနည်းတော့ဝေးတယ်လို့အင်ယာလျှောက်ထားသူတူကဆိုပါတယ်။ယူဒနာကအပိုင်း1ကိုသူက17ခန်းတော့ရောင်းမိထားတာပေါ့။ဒီကနောင်ဘက်ကတော့များတယ်88ခန်းပေါ့။ကနောင်ကျတော့တိတ်မကြိုက်ဘူးလေ။ကျွန်တော်နည်းနည်းဝေးတယ်ဝေးတာတော့အကုန်လုံးတော့ဝေးနေကြတာပဲတော့မျိုးစုံပဲဆိုတော့လေအဲကျွန်တော်တို့ကမျိုးစနပဲနေတာဆိုတော့မျိုးစနတော့ကြိုက်တာပေါ့တိုင်းသားရတော့တိတ်မကြိုက်ကိုမနေတော့လေတိတ်မကြိုက်ဝေးတာတော့အကုန်ဝေးတာပဲတိုက်ခန်းပေါင်း2400ကိုရောင်းချပေးမဲ့အစီအစဉ်ကိုလည်းပြည်ပြနဲ့အင်အားဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကပြီးခဲ့တဲ့ရက်ပိုင်းကကြေညာပေးခဲ့ပြီးအဲ့ဒီတိုက်ခန်းတွေမှာ766သိန်းတိုက်ခန်းတွေပါဝင်မယ်လို့သိရပါတယ်အခုရောင်းမိမဲ့စရုပ်ထအတုပ်စီးရင်မှာတော့66သိန်းတဲ့တိုက်ခန်းတွေပါဝင်ခြင်းမရှိသေးပါဘူး66သိန်းတဲ့တိုက်ခန်းတွေကတော့အရင်ကမရောင်းမိခဲ့ဘူးပဲအခုမှပထမဆုံးချိန်ပါဝင်လာတာဖြစ်တယ်လို့ဆက်လို့ရေးအရန်နဲ့အခြေခံဆောင်ဖွံ့ဖြိုးရေးဘဏ်ကတာဝန်ရှိသူကဆိုပါတယ်ကျွန်တော်ကတော့ကျွန်တော်တို့ဒီ6ခန်းတွဲလေးတက်ပေါ့နော်ရွှေလင်းမန်းတို့ဒီယူဇနာတို့မှာကိုယ်ဒီအပေါ်ဆုံးတက်ပေါ့68သိန်းအများဆုံးပဲကျွန်တော်တို့ချိပေးခဲ့ပါတယ်အခုဒီကတော့ဒီအမှန်နေသားရေးလန်တာမျိုးနဲ့ကျန်စင်မဲအင်ယာမှာပါတဲ့ဒီခြေဒီငါးတက်ဒီ12ခန်းတွဲငါးတက်ကတော့ဒီအပေါ်ဆုံးတက်ကဒီ square feet 324ပြည်နဲ့66သိန်းအထိကျွန်တော်တို့ဒီတန်ဖိုးနဲ့ပါလာပြည်အောင်အဲဒါကခုမှစကြည့်ပါ66သိန်းနဲ့တိုက်ခန်းတွေကိုတော့
အခန်းနေထားကျင်းနိုင်လို့စိတ်ဝင်စားမှုနည်းတယ်လို့တော့တိုက်ခန်းလျှောက်ထားသူတို့ကဆိုပါတယ်စရတော်အတုံးနေနဲ့ထုတ်ပြန်ပေးလိုက်တဲ့စီးရင်မှာတန်းစီစေရအရာအဝယ်ယူခွင့်ရရှိသူအယောက်900ပါဝင်တယ်လို့ပရမဒုတိယနဲ့တတိယအတုံးတွေမှာအကြောင်းမျိုးကြောင့်ဝယ်ယူခွင့်မရခဲ့သူ196ယောက်ပြန်လည်ထည့်သွင်းပေးထားတာဖြစ်ပါတယ်ဖေဖော်ဝါရီ21ရက်နောက်ပိုင်းထိတိုက်ခန်းဝယ်ဖို့အမည်စင်းလာမပေးတာအချိန်ကပေးသွင်းလာမသွင်းရင်တော့အရာဝယ်ယူခွင့်စီးရင်ကနေပယ်ဖြစ်မှာဖြစ်ပါတယ်ကျမတင်းတင်းဆိုပါတွေးချင်းတို့ရဲ့ပွဲတော်စီပွဲတော်ကိုလာမယ့်ဖေဖော်ဝါရီလ၁ရက်နေ့မှာစတင်ဖွင့်လှစ်သွားမှာဖြစ်တယ်လို့ပွဲတော်ဖြစ်မြောက်ရေးတာဝန်ခံကိုတေဇာဝင်းထွန်းကပြောဆိုလိုက်ပါတယ်ဒုတိယကျင်းပကျင်းပပြုလုပ်မယ့်တွေးချင်းတို့ရဲ့ပွဲတော်စီကိုအခုနှစ်မှာတော့ကြားပြည်နယ်ကဥဆောင်ကျင်းပပြုလုပ်သွားမှာဖြစ်ပါတယ်အခမ်းအနားစတင်ဖွင့်လှစ်တဲ့နေ့မှာတော့မငင်းကြလို့မဖြစ်ဘူးဆိုတဲ့တေးချင်းတွေကိုကြားပြည်နယ်ရဲ့ဒဂွန်တိုင်ကိုလည်းကြားပြည်နယ်ကလူဝင်အား300ကျော်နဲ့ကပြဖြောပြေးသွားမှာလည်းဖြစ်ပါတယ်အခမ်းအနားမှာဖြောပြေးအစီအစဉ်တွေတိုင်းသားတွေရဲ့မစ်ပြိုင်ပွဲတွေကိုလည်းလှုပ်ဆောင်သွားမှာဖြစ်ပါတယ်အခမ်းအနားမှာအဆိုတော်ဇော်ဝင်းတို့ဝေလာတာဒီလူအောင်ထက်နီနီခင်စောချမ်းချမ်းစတဲ့အမှုပညာရှင်တွေဖြောပြေးတင်ဆက်သွားမှာဖြစ်ပါတယ်ခင်ဗျာအခုဆက်လက်ပြီးရန်ကုန်မြို့မှာရှိတဲ့ဆေးရောင်းဆိုင်တွေက mask တွေရောင်းအောင်ကောင်းနေပြီးဈေးနှုန်းနှစ်ဆလောက်တက်သွားတဲ့သတင်းပါဝင်တခြားစိတ်ဝင်စားဖွယ်ရာသတင်းတွေကိုတင်ဆက်ပေးသွားမှာပါအပင်ကြီးဘုတ်ကစိတ်အထက်တိုးဘုတ်ကအဝါအမေမခေါ်တော့ရင်ဆရာအတိပြတ်မှသေးကြအမေမခေါ်တော့ရင်ဆရာအတိပြတ်မှသေးကြဆူချမရှိယုံကြည်စွာတုံးဆွဲကြည်လိုက်ရင်မဟိတ်တီစေတရဲ့နာမည်ကျော်အစည်းစွန်းရက်ချက်တဲ့ကိုကိုရဲ့စံထားလိန်ချင်းလိန်ထားရန်ကုန်မြို့မှာရှိတဲ့ဆင်းရောင်းဆန်တွေမှာ mask တွေရောင်းအောင်ကောင်းနေပြီးဈေးနှုန်းကလည်းနှစ်ဆလောက်တက်သွားပါတယ်သူစားလင်းကတင်ဆက်ပေးထားပါတယ်ခင်ဗျာတရုတ်နိုင်ငံမှာဖြစ်ပေါ်နေတဲ့ကိုရိုနာဗိုင်းရပ်စုံရောင်ရောဂါဖြစ်ပွားနေတဲ့အချိန်ကြောင့်ရန်ကုန်မြို့မှာရှိတဲ့ဆေးရောင်းဆိုင်တွေမှာနှာခေါင်းသီး mask တွေရောင်းအားကောင်းနေတာပါပုံမှန်တရက်ကို15ခုလောက်ရောင်းရတာကနေဒီရက်တွေမှာတော့တရက်ကိုဘူးထောင်ချီရောင်းနေရတယ်လို့ဗိုလ်ချုပ်ဆေးအသစ်ကဆေးရောင်းဆိုင်ကတာဝန်ရှိသူကပြောပါတယ်ပုံမှန်ရောင်းရတော့ဆိုလို့ရှိရင် mask တစ်နေ့ကိုပုံမှန်အများဆုံးရောင်းရမှာ50ဘူးပေါ့နော်အခုဆိုလို့ရှိရင်ဘူးတစ်ယောက်တည်းကိုဘူး100လို့ချင်တယ်200လို့ချင်တယ်အဲ့လိုမျိုးအနေထားထင်မှားရတာပါဝယ်လိုအားများနေတဲ့အတွက်သူတို့တောင်းတလောက်တောင်မပေးနိုင်ဘူးပေါ့နော်သူကဝယ်လိုအားများလာတဲ့အခါမှာပစ္စည်းရအများကြီးလို့တလောက်မရတဲ့အတွက်အရင်ပေါင်စေးတဲ့ကိုအခုကနှစ်ဆကျော်လောက်တက်သွားပါပြီနှာခေါင်းစီး mask တွေရဲ့ဈေးနှုန်းကဆိုရင်လည်းအရင်ကထက်နှစ်ဆနီးပါးလောက်ဈေးတက်သွားတယ်လို့ဆိုပါတယ်ပုံမှန်ဈေးအခု50ပါတဲ့ဘူးတစ်ဘူးကိုတော့ကျက်1200လောက်ကနေလက်ရှိမှာတော့ကျက်2500 3000လောက်အထိပေါက်ဈေးရှိလာတယ်လို့ပြောပါတယ်။ဒါ့အပြင်တချို့ဈေးဆိုင်တွေမှာလည်းရောင်းစရာပစ္စည်းမရှိပဲပစ္စည်းပြတ်တဲ့အခြေအနေတွေရှိနေတယ်လို့လည်းဆိုပါတယ်။တချို့ဆိုရင်တယောက်တည်း10တုပ်ဝယ်တဲ့လူရှိတယ်တချို့လည်း9တုပ်ဝယ်တဲ့လူရှိတယ်တချို့ဆိုဘူးလိုက်လာဝယ်တဲ့လူရှိတယ်။အဲဒီဂျပန်ကို4500လောက်ရောင်းလိုက်ရတယ်ဗျာ။ဒီ2ရက်3ရက်အတွင်းပေါ့နော်။ပစ္စည်းတွေမရှိသလောက်ဖြစ်နေတယ်ကျွန်တော်မှာတော့လောလောဆယ်ပစ္စည်းကုန်နေပြီပေါ့နော်ဟိုရက်တွေကတော့ကျွန်တော်ရောင်းမိပါတယ်ပစ္စည်းကိုအခုရက်ပိုင်းတော့ဝယ်မရဘူးဈေးမှလည်းဈေးတွေတက်တယ်ကြားတယ်ကုန်ပြီမှလည်းမလိုမရဘူးညာရန်ကုန်မြို့ရဲ့စုလေဖျားအနီးတစ်ဝိုက်နဲ့မြို့ထဲဝင်းကျင်ဘတ်စကာဘော်တွေကပြည်သူတွေရဲ့သုံးပုံတစ်ပုံလောက်ကတော့နှာခေါင်းစည်း mask တွေတက်ပြီးသွားလာနေကြပါတယ်လက်ရှိမှာတော့ကိုရိုနာဗိုင်းရဲ့အဆုတ်အောင်ရောဂါကတရုတ်နိုင်ငံအပါအဝင်နိုင်ငံပေါင်း15နိုင်ငံလောက်မှာရောဂါဖြစ်ပွားနေပြီဇန်နဝါရီလ28ရက်နေ့အထိတရုတ်နိုင်ငံမှာသေဆုံးသူကအယောက်106ဦးထိရှိလာပါတယ်။ကျွန်မသူစာလင်းပါ။တရုတ်နိုင်ငံဝူဟန်မြို့ကနေစတင်ဖြစ်ပွားတဲ့ကိုရိုနာဗိုင်းရပ်စ်အဆုတ်အောင်ရောဂါကူးစက်ပြန့်နှံ့နေတာနဲ့ပတ်သက်ပြီးကမ္ဘာတဝန်းနိုင်ငံတွေမှာစိုးရိမ်တာတွေမြင့်တက်နေပါတယ်။မြန်မာနိုင်ငံမှာလည်းကိုရိုနာဗိုင်းရပ်စ်အဆုတ်အောင်ရောဂါကိုကာကွယ်တားဆီးရေးအတွက်စစ်ဆေးလှုပ်ဆောင်နေပါတယ်။ဒီဗိုင်းရပ်စ်ရောဂါနဲ့ပတ်သက်လို့ရန်ကုန်မြို့နယ်ပြည်သူတွေကြားမှာဘယ်လောက်ထိသိရှိပြီးတော့သတိထားနေထိုင်ကြတယ်ဆိုတာကိုသိနိုင်ဖို့တွားရောက်သတင်းယူနေတယ်သတင်းတော့မတူစာလင်းကိုဒါရဲမေးမြန်းကြည့်မှာဖြစ်ပါတယ်ဟုတ်ကဲ့ပါမတူစာလင်းရဲ့ဒီပထမဆုံးအနေနဲ့ပေါ့နော်ကိုရိုနာဗိုင်းရပ်စ်ကူးစက်တာကိုကာဝယ်ဖို့နှာခေါင်းဆီးတွေပေါ့နော်ရောင်းချတဲ့ဆိုင်တွေမှာအခြေအနေဘယ်လိုရှိလဲလူတွေလာဝယ်တာများလားပေါ့အဲ့ဒါလေးပြောပြပါဦးဟုတ်ကဲ့ပါရှင်ကျွန်မဒီမနေ့တလျှောက်မှာဆိုရင်ဒီပန်းစိုးရန်းနဲ့ဒီဗိုလ်ချုပ်ဈေးအသစ်တလျှောက်ဈေးဆိုင်တွေကိုလျှောက်ပြီးတော့မေးကြည့်ပါတယ်ရှင်ဒီဗိုလ်ချုပ်ဈေးအသစ်ကဒီဈေးဆိုင်ကြီးတွေမှာဆိုရင်ဒီ mask ကအရင်တုန်းကဆိုတနေ့မှာ10-15ဘူးလောက်ပဲရောင်းရတယ်ပေါ့အခုဆိုရင်ဒါ mask တွေကဒီရာချီရောင်းနေရတယ်ပေါ့ဘူးလိုက်တွေကအရင်ဈေးနှုန်းတွေကဆိုရင်လည်းအရင်တုန်းကဒီ mask ဟိုအခု50ပါတဲ့တကူကိုဒါ1200 1200နဲ့အခုဆို2500 3000အထိဈေးတက်သွားတယ်လို့ပြောပါတယ်ရှင်
ပြီးတော့ဒီသူတို့ကုမ္ပဏီကိုမှာတဲ့အချိန်မှာလဲဒါသူတို့ကဒီအခုမှာတထောင်မှာလို့ရှိရင်ကုမ္ပဏီကပစ္စည်းကိုတဝက်လောက်ပဲချပေးနိုင်တဲ့အချိန်တွေမှာလဲရှိပါတယ်ရှင့်ဒီပန်းဆိုးတန်းကဒီစေးဆိုင်လေးတွေပြောတာကြတော့သူတို့စီမှာကအရင်ဒီနှစ်ရက်သုံးရက်အတွင်းမှာသူတို့လဲရောင်းရတယ်အခုလက်ရှိမှာဆိုရင်သူတို့ကဒီကုမ္ပဏီကလည်းထောက်ဝယ်လို့မရဘူးတဲ့လက်ရှိမှာစိုင်းနေမှာဒီမတ်ကုံရတ
နေလည်းရှိပါတယ်ရှင့်ဟုတ်ကဲ့ဒီမတူအလင်းနောက်ထပ်တစ်ခုကတော့ဒီရန်ကုန်မြို့ဒီလမ်းတွေပေါ်မှာရောနှာခေါင်းစည်းအကာအွယ်ဝတ်ဆင်နေမှုအခြေအနေရောဘယ်လိုမြင်ရလဲအားလည်းပြောပြပါအောင်ဟုတ်ကဲ့ပါရှင်ဒီရန်ကုန်မြို့မှာဆိုရင်တော့ဒီဒီမှာသွားတဲ့ဒီပန်းစိုးရန်တစ်လျှောက်ပေါ့ဒီဘိုးကျုပ်ဈေးတစ်လျှောက်ဒီစုလေတဝိုက်မှာဆိုရင်ဒါအများပြည်သူတွေကဆိုရင်ဒါ mask တွေကတချို့ကြတော့တက်ထားတယ်တချို့ကြတော့မတက်ထားဘူးပေါ့နော်ပြောမယ်ဆိုရင်တော့လူဦးရေသုံးဖို့တပုံလောက်တော့ဒါ mask တက်ပြီးတော့ဒီလျှောက်သွားနေတာကိုတွေ့ရပါတယ်ရှင်ဟုတ်ကဲ့မတူလာရင်နောက်ချက်ကဒီကိုရိုနာဗိုင်းရပ်စ်အဆောင်ရောဂါနဲ့ပတ်သက်လို့ပေါ့နော်ရန်ကုန်မြို့နယ်ပြည်သူတွေကြားမှာဒီဘလောက်ထိဒီနိုးနိုးကြားကြားရှိကြလဲပေါ့နော်အဲ့အချင်းလေးလည်းပြောပြပါဦးဟုတ်ကဲ့ပါရှင်အဲ့ဒီမတ်စတာနဲ့ပတ်သက်ပြီးဒီလမ်းရှိမှာဒီလမ်းလျှောက်သွားနေတဲ့ဒီမောင်လေးတယောက်ကိုမေးကြည့်ပါမယ်ရှင်မောင်လေးမင်္ဂလာပါရှင်ဟိုလမ်းရှိမှာဆိုရင်ဒီတရုတ်ပြည်မှာဟူနန်ပြည်မှာဆိုရင်ကိုရိုနာဗိုင်းရပ်စ်ပတ်သက်ပြီးတော့ဒီယောဂာနဲ့ပတ်သက်ပြီးတော့မောင်လေးပြည်သူတယောက်အနေနဲ့ဒီယောဂာနဲ့ပတ်သက်ပြီးဘယ်လောက်ထိသိရှိထားလဲဒီဘာကြောင့် master ထားလဲဆိုတာနည်းနည်းပြောပြပေးပါဦးဟုတ်ကဲ့လက်ရှိသိထားတဲ့လောက်ကျတော့ဒီယောဂာကတော့တရုတ်ဝူဟန်နေစတယ်ပေါ့နော်ပြီးတော့ဒီယောဂာကလူအချင်းချင်းကနေကူးစက်နိုင်တယ်ဆိုပြီးဒီလတွေကမှစပြီးကျင်ညာထားတာဖြစ်တယ်ပြီးတော့အထူးသဖြင့်ဒီနှာခြေဓာတ်တွေချောင်းဆွတာတွေလည်းစပြီးလူတယောက်နဲ့တယောက်ကူးစက်နိုင်တယ်ဆိုပြီးသိထားတယ်ပေါ့နော်လက်တလုံးပေါ်တော့မြန်မာနိုင်ငံမှာဒီယောဂာကုသတွေရှိတယ်ဆိုပြီးမကျင်ညာထားပေမဲ့လည်းကိုယ့်ဟာကိုယ်ကာကွယ်တဲ့အနေနဲ့ကြုတ်ပြီးတက်ဆင်ထားတာပါဒီကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်ပြီးတော့မောင်လေးနေနောက်ထပ်ကိုဘာများပြောချင်တာရှိသေးလဲမောင်လေးပြောချင်တာကတော့ဒရီဒူးတော့မရှိတော့မရှိသော်ကျွန်တော်လည်းဘာမှပြောလို့မရတဲ့အနေအထားတစ်ခုဖြစ်နေတာ哦ဒီကိုနိုင်ငံမှာတော့မှတည်တည်ကြာကြာဒီအတွက်ကိုအများကြီးမပြင်ဆင်ထားနိုင်တဲ့အနေအထားတစ်ခုဖြစ်နေတာပါဟုတ်မောင်လေးကျေးဇူးပါရှင်ဟုတ်ကဲ့ပါဟုတ်ကဲ့ရှင်ဒီတခြားမှာတော့ဒီလောဆယ်တော့ဒီနားမှာပေါ့မတ်စတာပြီးသွားတဲ့လူတော့မတွေ့ဘူးရှင်ဟုတ်ကဲ့ပါရှင်မတူစားလေးအခုလို့ကျွန်တော်ပြည့်စုံပါတော့ဖြစ်ကြရဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဒါကတော့ကူးစက်မှုနှုံမြန်လာတယ်ပေါ့နော်ကိုရိုနာဗိုင်းရပ်စ်အဆောင်အယောဂါနဲ့ပတ်သက်လို့ပေါ့ရန်ကုန်မြို့နယ်ပြည်သူတွေကြားမှာဘလောက်ထိနိုးနိုးကြားကြားရှိနေလဲဆိုတာသိနိုင်ဖို့သတင်းတော့မတူစားလင်းကိုဒီတိုက်ရဲ့ဆက်သွယ်မေးမြန်းထားတာပါဆက်လက်ပြီးတော့သတင်းတွေကိုတင်ဆက်ပေးပါဦးခင်ဗျာမုံမြင်တဲ့အတွင်းကဒေတာဖွံ့ဖြိုးရေးလုပ်ငန်းကဏ္ဍရုံနဲ့ပတ်သက်ပြီး UNDP ကနေအမေရိကန်ဒေါ်လာ၄သန်းကူညီထောက်ပံ့ပေးသွားမှာဖြစ်တယ်လို့ UNDP ရေးမြို့တာဝန်ခံကပြောပါရယ်2019ခုနှစ်ကနေ2020အထိအမေရိကန်ဒေါ်လာ၂သန်းကိုပြည်သူလူထုပူးပေါင်းပါဝင်တဲ့အလုံးစုံဆွေးနွေးပွဲတွေကနေတဆင့်အဓိကလိုအပ်ချက်ရှိနေတဲ့မြို့နယ်အသီးသီးကလမ်းမဆက်သွယ်ရေးကဏ္ဍတွေမှာဦးစားပေးတုံးဆွဲခဲ့ပြီးဖြစ်တယ်လို့ဆိုပါရယ်2020-21ဘဏ္ဍာနှစ်မှာလည်းကျန်ရှိတဲ့အမေရိကန်ဒေါ်လာ၂သန်းကိုပြည်သူလူထုနဲ့ပူးပေါင်းပြီးအလုံးစုံဆွေးနွေးပွဲတွေကနေတဆင့်ထပ်ပေါ်လာမဲ့ရလဒ်ကိုအခြေခံပြီးဒီမိုကရေစီနှီးကြထက်မှန်အကောင့်ထဲပေါ်သွားဖို့ရှိနေတယ်လို့သိရပါတယ်ခင်ဗျာ။ဒေါင်းတို့မျိုးဆက်တန်ကျဲဖွဲ့ဝင်ခုနှစ်ဦးကိုဗိုလ်ဆောင်တရားဝန်ကဆက်သွယ်ဥပဒေပုံမှန်66ကကြီးနဲ့စွဲချက်တင်လိုက်ပါတယ်။ချက်မြင့်ပေါ်ကတင်ဆက်ပေးတော့ပါတယ်ခင်ဗျာ။ဒေါင်းတို့မျိုးဆက်တန်ကျဲဖွဲ့ဝင်တွေဖြစ်တဲ့ကိုစရာလွင်အပါဝင်ခုနှစ်ဦးကိုဇန်နဝါရီလ29ရက်နေ့ရုံးချိန်မှာဗိုလ်ဆောင်တရားဝန်ကပုံမှန်66ကကြီးနဲ့စွဲချက်တင်လိုက်တာပါ။တန်ကျဲဖွဲ့ဝင်တွေကတရားရုံးနဲ့ပူပေါင်းဆောင်ရွက်တာမရှိဘဲတပိတ်မှောက်ထားတဲ့အတွက်တရားခွင်မှာတရားသူကြီးရဲ့မေးမြန်းတာတွေကိုပြန်လည်ဖြေကြားခြင်းမရှိခဲ့ပါဘူးအခုလိုဖြေကြားခြင်းမရှိတဲ့အတွက်နောက်ရုံးချိန်တွေမှာတရားရုံးရဲ့လုပ်ငန်းစဉ်အတိုင်းဆက်သွားမှာဖြစ်တယ်လို့တရားသူကြီးကပြောဆိုထားပါတယ်အခုလိုမပူပေါင်းတာဟာစစ်တပ်ကဆွဲဆိုထားတဲ့အမှုတွေမှာတရားရုံးရဲ့ဆုံးဖြတ်ချက်ကိုယုံကြည်မှုမရှိတဲ့အတွက်ကြောင့်ဖြစ်တယ်လို့တန်ကြားဖွဲ့ဝင်တဦးကပြောပါတယ်စစ်တပ်နဲ့ပတ်သက်တဲ့အမှုတွေမှန်သမျှတော့အမိန့်နေရာအားလုံးတစ်ဖက်သက်လို့ပဲကျွန်တော်တို့ယူဆတယ်အမှုတွေအားလုံးကတစ်ဖက်သက်ချင်တယ်အဲ့ဒီကြောင့်လည်းကျွန်တော်တို့အားလုံးအချင်းအောင်လည်းပါရောက်နေရတယ်အမှုတွေရတယ်မတရားလို့ကျွန်တော်ဆွဲခံတာအဲ့အဲ့ဒါတွေအားလုံးကဒီတရားရုံးကိုဒီစစ်တပ်ကိုတိုင်းပြည်ရဲ့ရုပ်ပြုတ်ချိုးယွင်းနေတဲ့ကိစ္စတွေကတိုင်းပြည်အခုဆိုရင်တန်ကြပ်ဖွဲ့ဝင်တွေကိုတကြံတွင်တန်ကြပ်ဖြော်ဝေမှုတွေနဲ့ပတ်သက်ပြီးတက်မတော်ကိုထိခိုက်စေတဲ့ဟုဆိုကနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်99ကကြီးဆက်သွယ်ရေးဥပဒေပုံမှန်66ကကြီးလို့ ਨੇ တရားစွဲဆိုထားတာပါလက်ရှိမှာတန်ကြပ်ဖွဲ့ဝင်တွေကိုမြန်မာမျိုးနယ်တရားရုံးကပုံမှန်နှစ်ခု ਨੇ ထောင်နယ်တစ်နှစ်နဲ့6လဘူထောင်တရားရုံးကပုံမှန်99ကကြီးကိုထောင်နယ်တစ်နှစ်ချမှတ်ထားပါတယ်နောက်ကြာရင်ကျွန်တော်ဘာဖြစ်လို့လဲပေါ့ကျွန်တော်တရားရုံး brother တိုင်းနဲ့ကျွန်တော်ဟိုတရားလိုပြီးသွားပြီဆိုတော့ကျွန်တော်တို့ဘက်ကဆက်မယ်ပေါ့အဲ့ဒါပဲပြောလိုက်ဒါပေမဲ့ကျွန်တော်ဘက်ကတရားရုံးနဲ့အခုပေါင်းတာကိုကြည့်တယ်ကျွန်တော်တို့ကအဆက်ဆံမှာတော့မဟုတ်ဘူးအဲ့တော့နောက်တစ်ပတ်ကြာရင်အမိတ်နဲ့တခါတန်းချမှာပါလားဆိုတော့မပြောတတ်ဘူး
Tanya Pomenego, Eau Dandizaji, Lemurema, Poma Nga Kaji, Chazajo Kajirune, the Asusu Tava de, Leshi Tanya Pomenego, the Asusu Tare Murima, Tamarogabe, Telu Pilu B. Suesu Tarawa, General Chami Moma. Eau Dandizaji Pitin Kama, Genoilan Sali and in a Genoilan Sachaunidima, Tosia in the Kong. The song is low, tiny that is yet a poem, Muyo, eh? Madanu Yatia, where General and Sally and Ega. But then he hang you, come you, ma, tossing in the car, attacking a low, the song is a wee. General and a set chow in the Malay, but then he hang with some you, ma, tossing in the car, the song is a twishy yellow, tiny that is yet a poega, to Yamuji Tunshuga, to we go pure ware. You come you, ma, the song is a tossing in garo, say Lumiane, Pippi, Takayana, Kung with some ma, tweet it, the song is a singaro, Pima Tayaro. Mashibu, Pajan, Te Songyare, so I would change it through Nessesare, Pilo, Nielo, to Yemuji, Tunshuga, to Ugo Piovare. Te Songare Dosia, High Same, Musa Pibi Muyawa, Swim a Barret, a Tanner Sene, Tongseja, Shinabi, Te Songare, a Chowne, Same Musa, Tinabo, Yuma Telonga, Since I own it, Te Dotana, Te Dos Yet a Pune, Pubon Sesare, Pilo, Toma Pidello, Tan Yet a Pomuyonga. ဒီရပါတယ်ရာဝတီတိုင်းမှာ2019ခုနှစ်အတွင်းတောဆင်ရိုင်း၄ကောင်တက်ခံရပြီးတောဆင်ရိုင်း၎င်းကျမ်းပါရေးမကောင်လို့ဒေဆုံးခဲ့တယ်လို့တိုင်းရတဲ့ဖုံမှုရုံရဲ့မှတ်တမ်းတွေရသိရပါတယ်ခင်ဗျာလက်ဆွဲဒီဇိုင်းပညာရှင်၄ဦးရဲ့4 ကျန်ကုန်အောင်ဆန်းအကစားကွင်းမြောက်ဘက်ခြမ်းโอเคအက်ဂယ်လာရီမှာပြုလုပ်ခဲ့တာပါကျွန်တော်လောက်ကတော့အဓိကကားတွေမှာဆိုင်တွေမှာအဒီဇိုင်းတွေဆိုတော့လုပ်တာတော့အဲ့ဒီကနေပြီးတော့ဒီဘွဲကိုစပြီးတော့စီစဉ်တဲ့ခုနကားနဲ့ကျွန်တော်တို့ပြည့်တယ်ပြည့်တဲ့ခါကျတော့ဒီမှာတော့ဘောင်းစီစဉ်ထားတယ်အဲ့တော့ကျွန်တော်လည်းထည့်ပြီးတော့ရောက်ဒီဇိုင်းတွေအကြီးအကျယ်ပုံစံမတူတဲ့အနေအထားလေးက
ဒီမှာဟိုဒီတော့ပြတ်နေတာအဓိကကျွန်တော်တို့ဒီမှာလက်ဆွဲဒီဇိုင်းတွေနော်လက်နဲ့ဆွဲဒီဇိုင်းတွေပြတ်နေတာဒီဘွဲလို့လုံးဖြစ်တာအများကြီးကဒီဇိုင်းရင်းဆိုရင်ကွန်ပျူတာနဲ့ပဲဆွဲကြတာဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီမှာလက်ဆွဲဒီဇိုင်းပြတ်လို့လုပ်ချင်တာကတော့ဒီလုံးဆောင်တာပေါ့နော်ပါလို့တို့တို့လည်းဆွဲရတယ်လက်လက်မြည်ရတယ်ဒီပေါ့နော်ဒီဇိုင်းတွေလည်းဆွဲကြတယ်အဲ့ဒါနဲ့ဘရိုဒဲကျွန်တော်ပါဝင်၄ယောက်ရတဲ့အခါကျတော့အဲဒီဘရိုဒဲကဘာလဲဒီပြပွဲကိုဇန်နဝါရီလ25ရက်ကနေ29ရက်အထိ3ရက်ကြာပြတ်တသွားခဲ့တာလည်းဖြစ်ပါတယ်ဒီကလည်းရတော့ကျွန်တော်ဆွဲရတာပုံစံအတိုင်းမတည်ပတ်တမ်းတွေကိုအဓိကထားတယ်အားပြီးတော့ဒီကျွန်တော်ပြောခြင်းနဲ့စကားလုံးတွေအဲ့ဒီဟာကိုအဓိကထားပြီးတော့လည်းဆွဲထားတာပေါ့အကာဒီအများဆုံးပါတော့ဒီဒီအခုဟို kit ဒီ drop ဒီကဒီနဲ့ rotate လုပ်တာကပုံစံမျိုးအတိတ်တွေတွေနဲ့ဖြန့်ပြီးပြတာပါကျွန်တော်ကဒီမှာကိုဒီဇိုင်နာနှကားနဲ့ပေါင်းပြီးကျွန်တော်ဟိုဒီဇိုင်းရဲ့ app မတူရဲ့ဒီဇိုင်နာ၄ယောက်ပေါင်းပြီးလက်ရလည်းမတူဘူးပေါ့နော်ဟန်လည်းမတူရဲ့သုံးနဲ့တက်ကနစ်လည်းမတူရဲ့လူတွေကပေါင်းပြီးပြမယ်ဆိုတော့ဒီဇိုင်းကဒီခွဲလေးဖြစ်လာတယ်ပေါ့ပကြီကားပေါင်း62ကားပြတ်တာထားပြီးကားတကားကိုချက်3ခွဲကနေ4သိန်းအထိရောင်းစည်းသတ်မှတ်ထားခဲ့ပါတယ်ခင်ဗျာကျွန်တော်မောင်တူပါကုဆလပီနေပြည်တော်မှာကျင်းပတဲ့ပညာရေးဆိုင်ရာနှီးနှောဖလှယ်ပွဲမှာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်မိကွန်းပြောနေတော့ကျောင်းသားတချို့ဆန္ဒပြတဲ့သတင်းပါဝင်တခြားစိတ်ဝင်စားဖွယ်ရာသတင်းတွေကိုတင်ဆက်ပေးသွားမှာခင်ဗျာဒီတော့မှာဒီကနေ့မနေ့ကကျင်းပတဲ့ပညာရေးဖွံ့ဖြိုးတိုးတက်မှုကောင်တယ်ဖော်ဆောင်ရေးနှီးနှောဖွံ့ဖြိုးပွဲမှာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်တက်ရောက်မိကွန်းပြောကြားတဲ့အချိန်မှာပဲကျောင်းသားတို့ကဆန္ဒထုတ်ပေါ်ခဲ့ကြပါတယ်ဆန္ဒပြတဲ့ကျောင်းသားတွေကပညာရေးဌာနရဲ့
စီမံခန့်ခွဲမှုလွယ်မမှုတွေနဲ့မက်ချ်လာကုန်တိစတင်ချိန်တိုးမြင့်လိုက်တဲ့ကိစ္စတွေကိုမကျေနပ်လို့ပို့စတာတွေစာရွက်မှာရေးပြီးခန့်မာတယ်မှာဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပါတယ်။မေကွန်းပြောကြားနေတဲ့အချိန်မှာចောင်းသားတွေဆန္ဒထုတ်ဖော်မှုကြောင့်ပွဲကိုခွင့်အောက်ယူပြီးအခုလိုမလုပ်ဖို့အတွက်နိုင်ငံတော်အတိုင်ပင်ခံကသတိပေးခဲ့ပါတယ်။အဲ့ဒီပေါ်မှာတရုတ်လာတဲ့ရန်ကုန်ပညာရ
ဒီကနေ့ဒီရောဂါကလူတွေအပေါင်းဝင်ခုနှစ်ဦးကိုကျွန်တော်အိလနဲ့စက်ခုနှစ်နဲ့ရုံချိတယ်တချို့လည်းငါတို့ဝယ်တယ်လို့ရှိတယ်တချို့ဆိုတော့ဒီရောဂါကလူတွေတဲခိုးတဲ့ဟိုတယ်တွေကအရေးကြီးဆုံးဆုံးကြီးရမှာဖြစ်တယ်လို့ကျွန်မဝန်ကြီးကပြောဆိုလိုက်ပါတယ်မန်ဘေစုကတင်ဆက်ပေးထားပါတယ်ခင်ဗျာ အဆောက်အအုံရောဂါပိုးကိုရိုနာဗိုင်းရပ်ဟာမြန်မာနိုင်ငံတွင်းမှာကူးစက်တာမတွေ့ရသေးပေမဲ့မြန်မာနိုင်ငံကိုဝင်ရောက်ထားတဲ့တရုတ်ခရီးသွားတွေရှိနေလို့ဟိုတယ်လုပ်ငန်းလုပ်သူတွေအနေနဲ့စောင့်ကြည့်ပေးဖို့ကြံမာရေးနဲ့အားစားဝန်ကြီးဌာနကအသိပေးထားပါတယ်ဒီရောဂါပိုးဟာရောဂါလက္ခဏာမပြပဲ၁၄ရက်ကနေတပတ်အတွင်းလူခဏာကိုယ်ထဲမှာနေနိုင်တာမို့မြန်မာနိုင်ငံကိုလာရောက်လည်ပတ်တဲ့တ
two agency two guide ya yet lo ayin lo si ma si do chi lo chi infectivity lo kwa no ku set ku do wa h1 n1 ne nya ye nya me ne ye ne ti che ma ma ti ye ku lo approximately hessian din ni ba lo lo chi လက်ရှိမှာဟိုတယ်တွေအနေနဲ့ဝူဟန်ကစပစ်တဲ့ကိုရိုနာဗိုင်းရပ်သံသယဖြစ်ပွားသူကိုမတွေ့တဲ့အတွက်သတင်းပို့ထားတာမျိုးမရှိသေးပါဘူးလို့ရန်ကုန်တိုင်းဒေသကြီးကျန်းမာရေးဦးစီးဌာနရဲ့တာဝန်ရှိသူကပြောပါရတယ်။သံသယရှိတဲ့လူလားတယောက်မှလည်းမရှိဘူး။တယောက်မှမရှိတဲ့အတွက်ကြောင့်မလို့ဒီဟိုတယ်တွေကလည်းတယောက်မှကျွန်တော်တို့သတင်းမပို့ဘူး။သတင်းပို့ရင်တော့ကျွန်တော်တို့ကချက်ချင်းချက်ချင်းဆောင်ရွက်ဖို့အတွက်ကျွန်တော်တို့ကအခွင့်အရေးကျွန်တော်တို့ဖွင့်ထားတယ်။လေစိတ်မှာဆိုလို့ရှိရင်လည်းကျွန်တော်တို့တိုင်းကျန်းမာရေးကဆရာဝန်တွေဒူနာပြုတွေကျမယူဝန်ထမ်းတွေတကယ် train person တွေပေါ့လေကျွန်တော်ချထားပါအခုဒီနေ့ဆိုရင်နှစ်ယောက်ချထားပါပြီ daily ကျွန်တော်တို့ကချထားပြီးတော့ကျွန်တော်ထိကြပါလဲဆောင်ရွက်မယ်ဟိုတယ်တွေမှာအစည်းအဝေးတွေစနစ်တွေထဲမှာတရုတ်အသည်တွေပါရင်ပါတယ်လို့သတင်းပို့တာတွေလောက်သွားဖို့ရှိပြီးသူတို့တွေရဲ့ကျန်းမာရေးအခြေအနေထူးခြားမှုအပေါ်လဲကျန်းမာရေးဌာနရဲ့ညွှန်ကြားအတိုင်းလုပ်သွားမယ်လို့ဟိုတယ်နဲ့ခရီးသွားညွှန်ကြားမှုဦးစီးဌာနရဲ့တာဝန်ရှိသူကပြောပါရတယ်။တရားလီစိတ်ကနေဝင်လာမဲ့ဒီနိုင်ငံခြားသားတွေကနေသင်းပေါ့နော်ဒီယောဂမပါလာဘူးအတွက်ကိုလည်းကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကလီစိတ်မှာစီစစ်နေတယ်လို့ကျွန်တော်တို့ဟိုတယ်တွေမှာလာရောက်တဲခိုးတဲ့အခါမှာလဲဒီယောဂနဲ့ပတ်သက်လို့ကြိုတင်ပြီးတော့အပင်ပြင်လက္ခဏာတွေတွေ့တယ်ဆိုရင်ဒါဥစားပထမကျွန်တော်တို့ကနေပြီးတော့သက်ဆိုင်ရာကျန်းမာရေးမူစီဌာနနဲ့ဆက်သွယ်ပြီးတော့မှယောဂကိုကြိုတင်ကာကွယ်ဖို့အတွက်တားဆီးနိုင်ဖို့အတွက်ဒါသတင်းတွေကိုကြိုတင်ဖြန့်ခြင်းဖြစ်ပါတယ်တရုတ်ပြည်ဝူဟန်ကစတင်ဖြစ်ပွားတဲ့ကိုရိုနာယောဂါပိုးဟာလက်ရှိမှာလူတရာမှာ3ယောက်နှုန်းသေဆုံးနေတာဖြစ်တယ်လို့ကျန်းမာရေးနဲ့အားစားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးကပြောပါတယ်ကျမမေစုပါတရုတ်နိုင်ငံဝူဟန်မြို့မှာစတင်ဖြစ်ပွားခဲ့တဲ့ကိုရိုနာဗိုင်းရပ်စ်ရောဂါအပါအဝင်လေထဲကနေတဆင့်ကူးစက်တက်တဲ့ရောဂါတွေအတွက်မြန်မာနိုင်ငံသားတွေဟာစောင့်ရန်ရှောင်ရန်တွေကိုသိရှိထားပြီးဖြစ်တယ်လို့ကျွမ်းပိုင်နယ်အကစားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမြေထွေးကပြောဆိုလိုက်ပါတယ်ဇန်နဝါရီလ29ရက်နေ့ကရန်ကုန်တိုင်းပြည်သူ့ကျန်းမာရေးဦးစီးဌာနမှာပြုလုပ်တဲ့2019ဝူဟန်ကိုရိုနာဗိုင်းရပ်စ်အကြောင်းသိကောင်းစရာဆွေးနွေးပွဲမှာပြည်ထောင်စုဝန်ကြီးကပြောဆိုလိုက်တာပါမြန်မာနိုင်ငံအနေနဲ့ဝူဟန်ကိုရိုနာဗိုင်းရပ်စ်ရောဂါပိုးမစတင်ခင်ကတည်းက H1N1 ရာသီတုတ်ကွေးဖြစ်ပွားဘူးတာတွေရှိတဲ့အတွက်လေထဲကကူးစက်တဲ့ရောဂါတွေကာကွယ်မှုအပိုင်းမှာကောင်းမွန်တဲ့အသိတွေကိုပြည်သူတွေကရနေတယ်လို့ဝန်ကြီးကပြောပါရယ်ကိုရိုနာဗိုင်းရပ်စ်ပြန့်နှံ့မှုအခြေအနေကိုကမ္ဘာကျန်းမာရေးအဖွဲ့ WHO ကပြည်သူကျန်းမာရေးအရေးပေါ်အခြေအနေမကြေညာသေးသလိုလူချင်းချင်းကူးစက်မှုအတွက်လည်း limited human disease လို့ထုတ်ပြန်ထားကြောင်းလည်းပြည်ထောင်စုဝန်ကြီးကပြောပါရယ်ဒီကနေ့ဇန်နဝါရီလ28ရက်နေ့ထိနောက်ဆုံးရရှိထားတဲ့စာရင်းရတော့တရုတ်နိုင်ငံအပါအဝင်ကမ္ဘာတဝန်းမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူပေါင်း 4,500 ကျော်အထိမြင့်တက်လာနေပြီးသေဆုံးသူ100ကျော်ရှိနေပြီဖြစ်ပါတယ်ခင်ဗျာတရုတ်နိုင်ငံကကိုရိုနာဗိုင်းရပ်စ်ကူးစက်တယ်လို့တန်လျာရှိတဲ့လူနာတွေ့ရင်ဝေဘာဂီကူးစက်အထူးကူဆေးရုံကြီးမှာလွှဲပြောင်းကူးသဖို့တွေလုပ်ထားတယ်လို့ရန်ကုန်တိုင်းဒေသကြီးကျမရေးဦးစည်းမှုကပြောဆိုလိုက်ပါတယ်မမေစုကတင်ဆက်ပေးထားပါတယ်ခင်ဗျာ
ရန်ကုန်ဗီဗီဆိုင်ရာလေဆိပ်ကနေတရုတ်နိုင်ငံမှာဖြစ်ပွားတဲ့ဝူဟန်ကိုရိုနာဗိုင်းရပ်စ်တန်တရာလူနာတွေ့ရင်လွှဲပြောင်းကုသပေးဖို့ဝေဘာကီကူးစက်ဆေးရုံမှာစီစဉ်ထားပါတယ်ဒီဆေးရုံမှာလူနာ60ပမာဏကုသပေးနိုင်ပြီးလူနာများရဲ့များသလိုကုသပေးဖို့ကြိုတင်ဆောင်ရွက်ထားတာရှိတယ်လို့လဲဆိုပါတယ်ပြောင်းလာလို့ရှိရင်လည်းကျွန်တော်တို့ကတော့ကျွန်တော်တို့ဒီကမင်းကြီးပေါ့ဒီနေ့ကတော့
လက်ရှိအနေအထားဆိုအနည်းဆုံးကျွန်တော်တို့ချက်ချောက်ချေလို့ကျွန်တော်ကစမ်းပါလက်ရှိမှာကိုရိုနာရောဂါပိုးတွေ့ရှိတဲ့တနင်္လာနေ့မှာတွေ့သေးပေမဲ့လူနာတွေ့လာရင်အဆင်သင့်ပြင်ဆင်မိတာဖြစ်အောင်တူးချင်းလူနာကန်လူနာနှစ်ယောက်ခန့်နဲ့ထူးချက်မဲ့လူနာကန်တွေစီစဉ်ထားတယ်လို့ရောဂါပိုးအတွက်စေမရှိသေးပေမဲ့နမူနီယာရောဂါကိုကုသပေးနိုင်တဲ့ဆက်ပစ္စည်းနဲ့ဆေးဝါးအစီအမံတွေဆောင်ရွက်ထားပြ
မာရီအောင်နောက်တစ်ခါတပယ်မှုတပယ်မှုဆိုတာကတစ်ခါမှမရောက်ပါမရလေအဲ့ဒါတော့ငါးခန်းရှိတဲ့အတွက်10ရောက်ဒုတိယ15ရောက်ဒါတော့ isolation ပေါ်မှာခါICU ကကြတော့ ICU ဆိုအရှိန်ရောဒီကနာ patient တွေပေါ်မှာမျိုးရဖြစ်တဲ့ patient ထားရတော့အတွင်းကလေးကနှစ်ကလေးဆိုနှစ်ယောက်အပြင်ကက3ဦးဆို3ယောက်ဖြစ်တဲ့ fight ဒီစီးရဲ့နောက်ပြီးတော့ကကြတော့ဒီမိုင်းရဲ့ဒါပေါ်အပြင်ကကြတော့လေဒီလိုရဒီအန်ရရှိတာဖြစ်တဲ့အတွက်အားလုံးကတော့ဒါနာပို့မယ်ဆိုလို့ရှိရင် ready ဖြစ်အောင်လို့ထင်ကြားရတဲ့အကြောင်းကိုဒီကနေ ready ဖြစ်ဖို့ဝူဟန်ကိုရိုနာဗိုင်းရပ်ဟာတုတ်ကွေးဆန်တဲ့လက္ခဏာကနေတဆင့်နမိုနီးယားအဆင့်ကိုရောက်ပြီးအဆုတ်ရောင်စေပြီးအသက်ဆုံးနိုင်တဲ့အခြေအနေကိုဖြစ်စေနိုင်တာကြောင့်ကိုယ်ခံအားစနစ်ကောင်းမွန်ဖို့လိုအပ်ပါတယ်။လက်ရှိမှာကိုရိုနာဗိုင်းရပ်ပိုကူးစက်တာကြောင့်ကမ္ဘာတဝန်းမှာလူတရာကျော်သေဆုံးပြီးနိုင်ငံပေါင်း15နိုင်ငံမှာယောဂါပိုကူးစက်ထားသူတွေရှိနေပါတယ်။ကျမမေစုပါဖွဲ့စည်းပုံပြင်ဆင်ရေးပူးပေါင်းကော်မတီကပြည်ထောင်စုလွှတ်တော်ကိုတင်သွင်းထားတဲ့ဥပဒေကြမ်းနှစ်ခုမှာတမရော်ရဲ့သဘောထားပါဝင်ခြင်းမရှိဘူးလို့တမရော်ဘက်ကပြောဆိုလိုက်ပါတယ်။ဖြိုးတပ်ပိုင်မြစ်ကတင်ဆက်ပေးတာပါခင်ဗျာ။ဖွဲ့စည်းပုံပြင်ဆင်ရေးပူးပေါင်းကော်မတီကတင်သွင်းထားတဲ့ဥပဒေကြမ်းနှစ်ခုကိုလက်ခံရရှိထားပြီးလေးလာစစ်စစ်ဖို့ဥပဒေကြမ်းလေးလာစစ်စစ်ရေးပူးပေါင်းကော်မတီတရက်ကိုဖွဲ့စည်းထားပြီးဖြစ်တယ်လို့ပြည်ထောင်စုလွှတ်တော်နာယကကဇန်နဝါရီ28ရက်မှာအတိအပေးကြေညာပါတယ်။တမရော်သားကိုယ်တိုင်တွေအနေနဲ့ဖွဲ့စည်းပုံပြင်ဆင်ရေးပူးပေါင်းကော်မတီမှာပါဝင်ခဲ့ပေမဲ့အခုတင်သွင်းတဲ့ဥပဒေကြမ်းနှစ်ခုမှာတော့သဘောထားပါဝင်ခြင်းမရှိဘူးလို့ပြောကြားလိုက်တာပါ။ခြားသောပါတီတွေတော့ဖွဲ့စည်းတွေအစုဖွဲ့တွေကိုကရုံးလုတ်တုံးပြီးတော့အကူပါလုတ်ပြီးတော့မှဝိုင်းရံခိုင်းပြီးတော့ပေါ့နော်ဝိုင်းရံခိုင်းပြီးတော့မှပြည်သူကိုမလေးတပတ်လုထားတဲ့ဒီပြည်သူလူထုရဲ့အကြံပြုချက်ကိုရယူခြင်းမရှိဘဲနဲ့တတိနားလေတဲ့ပညာရှင်တွေတလီစားဖိတ်ခေါ်တင့်တဲ့ပညာရှင်တွေအသည့်ပညာရှင်တွေကိုမဖိတ်ခေါ်ဘဲနဲ့ထင်ရမြင်ရပေါ့နော်မဲခွဲဆုံးဖြတ်ခဲ့တဲ့ all inclusive ဆိုပြီးတော့မှသူတို့ NLD ရဲ့ပြင်ဆင်ချက်တွေပဲတော့အတည်ပြုထားတဲ့ဒီနေ့တင်သွင်းလာတဲ့ဖွဲ့စည်းပုံအခြေခံဥပဒေဟာနော်ဖွဲ့စည်းပုံအခြေခံဥပဒေကိုဒုတိယကျင့်ပြင်ဆင်တဲ့ဥပဒေချမ်းတွေဟာကျွန်တော်တို့တမရတော်လွတ်တော်ကိုယ်စားလှယ်များနဲ့နော်တမရတော်လွတ်တော်ကိုယ်စားလှယ်များရဲ့သဘောထားနော်သဘောထားလုံးဝမပါဝင်အောင်ကျွန်တော်လေးလေးနက်နက်တင်ပြခြင်းဖြစ်ပါတယ်ဖွဲ့စည်းပုံပြင်ဆင်ရေးပူးပေါင်းကော်မတီကတင်သွင်းတဲ့ဥပဒေချမ်းနှစ်ခုကို NLD အပါအဝင်နိုင်ငံရေးပါတီ၈ခုကလွှတ်တော်ကိုယ်စားလှယ်352ဦးရဲ့လက်မှတ်နဲ့ဇန်နဝါရီ23ရက်ကတင်သွင်းခဲ့တာဖြစ်ပြီးပြင်ဆင်ချက်စုစုပေါင်း112ချက်ပါဝင်တယ်လို့ဆိုပါတယ်အခုလိုပြင်ဆင်မဲ့အထက်မှာဓမ္မရသာကုသလရေကိုရှော့ချရေးပါဝင်နေပြီမဲ့တစင်ချင်းစီရှော့ချမှာဖြစ်ပြီးလက်တလောဥပဒေပြုရေးမှာဓမ္မရသာရဲ့အခန်းကဏ္ဍကိုပြစ်ပယ်လို့မရသေးဘူးလို့ပြောင်းလွတ်တော်ကအခုပွဲစည်းပေးလိုက်တဲ့ဥပဒေကြမ်းလေးလာစစ်စစ်ရေးပူးပေါင်းကော်မတီမှာတွေ့ရမှုဖြစ်တောင်းယူမဲ့ဒေါက်တာမျက်ညနာဆိုးကပြောပါတယ်အခုချိန်မှာတော့ပေါ့နော်ဟဲ့လားဒီ900ခန်းလုံးလောက်ကတော့ဟိုရှိတဲ့နေဘယ်ခေဘယ်ခါဘယ်အချိန်လွတ်တော်မှာပဲဖြစ်ဖြစ်ပေါ့နော်ဒီလိုမျိုးတမရတော်ကကိုယ်စီရှိနေခြင်းအပြင်ဒါအရက်ဖက်နဲ့ဒီတမရဘက်နဲ့နော်ဟိုလက်တွဲပြီးတော့လုပ်ရမယ်လုပ်ငန်းကြီးလည်းရှိတယ်နောက်ပြီးဥရေပြူရေးအခန်းကဏ္ဍထဲမှာလည်းနော်ဒီတမရသားတွေဟာအတိုင်းအတာတစ်ခုကြည့်တော့ပါဝင်တင်နေဆိုပြီးတော့ဒီလိုမျိုးရစေးပူပေါင်းကော်မတီကတော့ပြင်ဖို့ဒီပြထားတာရှိပါတယ်ဒါကပြောင်းစုစင်လွတ်တော်တွေဖြစ်တယ်ပြည်သူလွတ်တော်မျိုးသားလွတ်တော်တွေမကပါဘူးတိုင်းနေတိုင်းနဲ့ပြည်နယ်လွတ်တော်တည်တည်မှာလဲဒီလိုတက်တန်းလိုက်ပေါ့နော်ရှော့ချဖို့အဲနောက်တက်တန်းမှာဆိုရင်15ရာခိုင်နှုန်းနောက်တစ်ချိန်သရုထချိန်တက်တန်းမှာဆိုရင်10ရာခိုင်နှုန်းပြစ်ပွားချိန်တက်တန်းမှာဆိုရင်5ရာခိုင်နှုန်းအခုချိန်မှာတော့ပြစ်ပွားချိန်တက်တန်းလောက်ဒီပဲစဉ်းစားပြီးတော့နောက်ထပ်15နှစ်စာလောက်ပေါ့နော်မျှော်ဝေပြီးတော့ပြင်ဆင်ထားတာရှိပါတယ်
Urejan Lila City Ebuang Comedy Go, Pidulutone, and Buda Dodoga, Urejan Comedy Way Alone, Pedida, Pibi, Kutin, when Urejan Naku Apawe, a Jin to Nina Urejan Aguba, Salia doing a B Lila Sizabi, a seeing Gazago, Shutogo, Tinduin Yamaba, Geno, Pyota Bamima. Our year treat is so muna but the video, so I can now do Dongo, Janwalan, Sashianiga, Shivanka, and Diauma, John Togavi, Bianco Tati, Kimchi Boya, Wana Dame Sayan. Simon Longjo Ego, Sisiga, Acuso in Pianco Tate, Tong, O Sisibi, Pite Dre, not a Pianco Tate, Conogu, Sisibu, Jamade, Pianco Tate, Alo Sisibi, Swetcher, Kesa, Pilobi, Mugisima, Kango, Piloma, Pidello, Shivanke, Diam, Pianjaya, Shiga, Piovare, I read the Somuna, but the Vidia, Sweso, Canadu, Dong, Ulla, Domune, Swetcher, Tenta, Rani Vido, Yonadia Ludoga, Pienta, Najin, Zimu, Poma, Ton, Sangapi, Pionlega, Swetcher, May Chagrava, Erilo, May Chavida, Kama. She went can down through Tongu. This man is selling Amakan Pigabare. Who's going through Tonga, Pient and Agents, they move Boma, Tongue, Nagu, Amakane. She went can down one moving sign near a people. Mimanangu, the young man got twisted Alu, Tin Duna, a dread, did that to Alu Zigo, Miyashirobe, Alu sight down to the KK, Chong Duni Yavare, Alu Murigo. Angajagani, the beta, Natong Winjin, a con song where you sub you, secret piano, young chariot, comma. Beta, Kunia, Winjim, Yashi, a dread, shown a yin sign near Elo. Alusai down the Duga Biovare, deo Aluria, Yango, Manly Murima, Wim Yavi, Sibobone, Jarret, a dread. Did that to Alugo, Wello, a Jodora, Lepibare, deo Alumunare, a Alusai down the Ripi. Poyon will let Kaka Pisse Yellow on Mamma Shide, Alu Poyon, Panching up your water, Chamine down by Penlong, Didama, Alu Saking Ega, Tongan and Shibi, Tanigo, Tongin, Sabu Javare, Zigo Ama Kanja, Machide Bien, Teo Alugo below Nilanunet, and then going Yales or down to the Medira John, Kunema, Alu side down to the Shone Yensan Yarello, Nantara, Alu attain Dukaraga Piovare, Chamine down by Niatro Mamma, Alu Sabu Mushinibi. Pelang mune maro alu go dika ta saibyo logan jawarai kamya. Aku salabi nau sawa nangane ga dhrimine go din saibyo doma ba. Deo nangane duin corona virus te kusamu jang te songzu ui ha. Dea chao yao ti shibi. Lu, Leo Naya, the Sangaya, Gusa Canada, Elodio, Muta, Jamai, Comshinga, General and Session Nima, the Awen, Topian, Jinavare, they are doing Gusa, Kayare, Ui, Nauta, Lu, Tom Kunia, Conasa de Alti, Mian Doga, Lule, Jovare, Gusa Mudan, Suazon, Kane, Binariga, Hube, Jetjan, Hune, Guandone, Shanghai, Binari, Pidelule, Jinavare, who have you got say on him, Piana, Luna. Yau tetang gue joko, kuda pini yare, let lo. Jen nenek dua Luna aje dua tular elu mewe, kumine party dua mu makucinga piawale. Uha makarai ni juga pia Luna tye. Yau tonton lau sih me aku lor cuci yang ni ma Luran siji tensi ni elu le. Maka tenila ni niat tenila silin boi ma piawale. Uha mewe si yang cawasan ni ma pia na zong ni dua bisikri yare. Tapi tarik dua cini pun kau lah bilu le tu kau bawa le. Baris tiga, pade so yang juga, aku tamu semua ya. Cini nampakkan ni, tumbuh ti jangan bi aku semua. Kencana tiga sebab baris santa cina ya aku pade bi tiga senjir senyum tu ni ba. Kini masih orang ni pesen le, aku tapi cini kau lu senyum ga. Pian senjor luna je dua le tu lah bilu, aku bayi ni bilu senyum ga. แต่ช่วงนี้เนี่ยทุกสิ่งอย่างเองคุ้มค่ากับเปล่าเลยคุณผู้ชมในงานเนี่ยที่เรื่องงานในงานดูกันเลยทุกในงานด้วยเป็นประมาณ2 นี้เนี่ยไวรัสกุศลขยันดูเที่ยวสิ่งนี้บิดูจันทร์วันนี้นั่นสักคนนี้ก็ที่พิจารณาเกี่ยวกับเรื่องนี้เดี๋ยววันนี้จะลีกาเชียงโควิด-19 สาเหตุกุศลอุบัติเหตุของจันทร์วันนี้นั่นสักคนนี้ก็ยาวละไป
ဆွဆွဲတာကိုပြည်내အာဏာပိုင်တွေကရင်ဆိုင်နေရခြင်းမှာခုလိုရောက်လာတာပါဝန်ကြီးချုပ်ကဝန်ဟံမျိုးကကျမ်းမာရေးလုပ်သားတွေကိုကျေးဇူးတင်ကြောင်းပြောခဲ့ပါတယ်ဒါမဲ့နေ့အတွင်းနောက်ထပ်ကျမ်းမာရေးလုပ်သားနှစ်ထောင်ငါးရာရောက်လာမယ်လို့လည်းသူကဆက်ပြောပါတယ်လီဟာဗိုင်းရပ်စ်ကူးစက်မှုစကြဲကဝန်ဟံကိုရောက်လာတဲ့အစ်မြင့်ဆုံးခေါင်းဆောင်လည်းဖြစ်ပါတယ်သူကကူးစက်မှုထိန်းချုပ်ရေး
루위 17단 시대 우원묘고 우원트랩 베이타비 루위 단 60 니와 시대 후베이 비네고레 티도라무 간다 베이핑 타바리 크냐 공주의 핵심의 당중앙 견창 领导下 견决 다잉 이칭 방콩 조기잔 순춘란 허리 코로나 바이러스 구색 개함무 정 대우 나이간 드윈 루 106 대송미 455 역 구색 카나 정 대우 수어가 진냐 타진 마베 점마이 루다리고 가괴 삐보 예지래로 그바 점마이 포지 WHO 가 ဇန်နဝါရီလ 29ရက်နေ့ မှာပြောလိုက်ပါတယ်စေုံတွေမှာကူးစက်မှုကာကွယ်ရေးနဲ့ထိန်းချုပ်ရေးလုံဆောင်ချက်တွေလုံလောက်အောင်လုပ်တာတခြားစစ်ဆေးရေးဟာအတင်းအဆောင်မခံလောက်အောင်တကယ်ကိုအရေးကြီးတယ်ကူးစက်မှုဟန်တာထိန်းချုပ်ရေးဆန်ရှင်ဆန်ညွှန်းတွေကိုတစ်ချိန်လုံးလိုက်နာဆောင်ထည့်ရမယ်ကျန်းမာရေးလုံသားတွေကိုကာကွယ်ပေးဖို့ကတကယ်ကိုအရေးကြီးတယ်လို့ WHO ရဲ့ထွန်းသစ်စယောဂဌာနအကြီးအကဲမာရီယာဘန်ကာခုတ်ကပြောပါတယ်ယောဂါပိုးစတင်ကူးစက်ရာတရုတ်နိုင်ငံ ဟူဘေး ပြည်နယ် ဝူဟန် မြို့ကနေ ခီး ထွက်လာကြတဲ့လူတွေနဲ့ပတ်သက်ပြီးကမ္ဘာနိုင်ငံပေါင်း 10,000 လောက်မှာ virus ကူးစက်ခံရသူတွေ ရှိနေပြီလို့ တည်ပြထားကြပါတယ် အမေရိကန်အနာဘိုင်တွေကတော့သူတို့ရဲ့ပြည်နယ် 26 ခုမှာကူးစက်ခံတန်တရာရှိသူအယောက် 110 ကိုစောင့်ကြည့်စစ်ဆေးနေရလို့ပြောပါတယ် ဥရောပတိုက်မှာတော့ဒုတိယမြောက်ကူးစက်ခံနိုင်ငံအနေနဲ့ဂျာမနီနိုင်ငံထဲမှာ virus ကူးစက်ခံရသူတယောက်ရှိနေပြီလို့ဂျာမနီအစိုးရကဇန်နဝါရီလ28ရက်နေ့မှာကြေညာထားပါတယ် Now Africa data Ivory Coast နိုင်ငံမှာ လဲ တရုတ်မှာ 9 နှစ်ကြာကျောင်းတက်ပြီးတော့ Beijing မြို့ကနေ ပြန်လာတဲ့ ကျောင်းသူကို ကူးစက်ခံရလို့ တနည်းရှိတာကြောင့် စစ်ဆေးနေတယ်လို့ အစိုးရက ပြောပါတယ် virus ကူးစက်မှု စကတဲ့က Africa တိုက်က နိုင်ငံတော်များများက တရုတ်ကနေ ရောက်လာတဲ့ 4 ကျောင်း ခီးစင်တွေကို ပို့ပြီး စစ်ဆေးနေခဲ့ကြတယ် လို့ BBC သတင်းဌာနက အစီရင်ခံပါတယ် တရုတ်အမျိုးသားကျန်းမာရေး ကော်မရှင် NHC ရဲ့ ဇန်နဝါရီလ 28ရက် ထုတ်ပြန်ချက်ရတော့ တရုတ်နိုင်ငံအတွင်း ကိုပိုင်အုပ်ချုပ်ခွင့်ရဒေသတွေနဲ့ခရင်စုစုပေါင်း 30 မှာကူးစက်လူနာတွေရှိတယ်လို့အတည်ပြုထားပြီးလူနာအယောက် 60 ကကူးတာပြည်စီလို့ဇင်းဝင်ကပြန်ဆင်းသွားပါပြီကူးစက်လူနာအတည်လို့တန်တရာရှိသူ 2089 ယောက်ကိုစမ်းသပ်စစ်ဆေးနေပါတယ်ဖြားနာလူနာစုစုပေါင်း 4,400 ကျော်ကတော့လောလောဆယ်စေကူးသားမှုခံယူနေရပါတယ်ရုပ်ပြမကြီးရဲ့ပြင်ပမှာကူးစက်ခံအတည်ပြုထားသူတွေကတော့ဟောင်ကောင်မှာ 6 ယောက်မကောက်မှာ 9 ယောက်ရှိတယ်လို့ NHC ကသတင်းထုတ်ပြန်ထားပါတယ်ခင်ဗျာထိုင်းနိုင်ငံကိုလာရောက်လက်ပတ်တဲ့တရုတ်ခီးစက်6ယောက်မှာနိုဘယ်ကိုရိုနာဗိုင်းရပ်စ်တစ်ကူးစက်ခံရတာတွေ့ရတယ်လို့ ထိုင်းပြည်သူ့ကျန်းမာရေးဝန်ကြီးဌာနကဇန်နဝါရီလ28ရက်နေ့မှာအတည်ပြုပြောဆိုပါတယ်သူတို့တဲကငါးယောက်ဟာတမိသားစုတွေကဖြစ်တယ်လို့ပြည်သူ့ကျန်းမာရေးဝန်ကြီးဌာနကမြေရန်တင်ဝင်ဒေါက်တာစုခံကန်ချနာပီးမိုင်ကအစီရင်ခံတာပါကူးစက်ခံတယောက်က ချုံချင်းပြည်နယ်ကလာတာဖြစ်ပြီးငါးယောက်ပါတဲ့မိသားစုကတော့ဟူဘေးပြည်နယ်ကလာတဲ့သူတွေဖြစ်တယ်ထိုင်းနိုင်ငံကိုအတူလာခြင်းမှာရရှိတွေကထောက်လန်းတွေ့ရှိခဲ့တယ်လို့ကျွမ်းမိုင်ဝန်ထမ်းကပြောပါတယ်စမ်းသပ်မှုနှစ်ကြိမ်လုံးရရလက်ရကူးစက်ခံရကြောင်းအတည်ပြုထားလို့ဗရွန်ရက်ဆေးုံမှာတရားကူတာပေးနေတယ်လို့ထိုင်း PBS သတင်းဌာနကအစီရင်ခံပါတယ်ဒါကြောင့်ထိုင်းနိုင်ငံတွင်ကူးစက်မြန်ပြင်းထန်အဆုံးအောင်ကိုရိုနာဗိုင်းရပ်စ်တဲ့ကူးစက်ခံရသူစုစုပေါင်းလူနာ14ယောက်ရှိတော့ဖြစ်ပါတယ်ခင်ဗျာ